မင်္ဂလာပါအခရတဲ့ဖြစ်ပါတယ်ဆိုတော့ဒီတစ်ခေါက်မှာတော့ကျွန်တော်ဒီဘတ်ဂျက်ဖုန်းဈေးကွက်အတွက်မှာယူရွေးချက်ဈေးအဖုန်းနဲ့ဖြစ်လာနိုင်တဲ့အွန်လိုင်းနဲ့ပြီးတော့သိထွက်ရှိတာတဲ့အွန်လိုင်း အော်နာ86A နဲ85 Plus တို့ရဲ့ဒီဘေးပေါင်တွေကကျွန်တော်တစ်သက်သေးဖြစ်နေတော့တွေ့ရတယ်ပြောရမယ်ဆိုရင်ကျွန်တော် frame တစ်ခုတည်းပေါ်မှာအခြေခံပြီးတော့ဒီနှလုံးစလုံးတိဆောက်ထားတယ်လို့ပြောလို့ရတယ်ကျွန်တော်ဒီ frame တွေကတော့နှလုံးစလုံးမှာကျွန်တော် ဒီဖုန်းနှလုံးစလုံးကကျွန်တော်ဘတ်ဂျက်ဖုန်းတွေဖြစ်ပေမဲ့ရိုင်းကျွန်တော်ဟန်ဖီလင်လက်ထဲမှာခံရတဲ့ခါမှာလေးနေရလို့မခံစားအောင်ဖုန်းနှလုံးစလုံးရဲ့အလေးချိန်က188 gram အလေးချိန်ပဲရှိပါတယ်ဆိုတော့ပေါ်တဲ့ထဲမှာပါတယ်လို့လည်းပြောလို့ရတယ်ဒီဖုန်းနှလုံးကိုကျွန်တော်အဓိကခွဲလို့ရတဲ့နေရာကသူ့ရဲ့အနောက်ဘက်ဒီဇိုင်းမှာ အော်နာ86A မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ triple camera setup ကိုသုံးမိထားတယ်သူ့ရဲ့အနောက်ဘက်ကဒီ camera band နေရာလေးကရှိုင်းနေဖြစ်တဲ့အကြောင်းသုံးမိထားတယ်အဲ့ဒီထဲမှာဆိုလို့ရှိရင်ကျွန်တော် camera 3 လုံးနဲ့flashlight 2 လုံးစုစုပေါင်းကျွန်တော်တို့ camera rings 4ခုကိုကျွန်တော် 4 တောင်းပုံစံနေရာချပေးထားတာကိုတွေ့ရတယ်ဖုန်းအမဲအောင်မှာဆိုလို့ရှိရင်ဒီ camera band နေရာလေးကကျွန်တော်ရှိုင်းနေဖြစ်တဲ့အမဲအောင်မှာ camera rings တွေကလည်
camera band မှာကျွန်တော် on our X6a မှာတော့လိုပဲ shining ဖြစ်တဲ့အမဲရောင်အကွက်လေးကိုထည့်ပေးထားတယ် သူရဲ့ camera rings နှစ်ခုကို အပေါ် အောက် down line အနေထားနဲ့ထည့်ပေးထားတော့တွေ့ရတယ် အပေါ် ဘက် camera rings ထဲမှာတော့ camera တစ်လုံးပါတယ် အောက် ဘက် camera rings ထဲမှာတော့ဒီ camera တစ်လုံးနဲ့ flashlight တစ်လုံးကိုတွဲဖက်ပေးထားတော့တွေ့ရတယ် ကျွန်တော် personal အမြင်အရတော့ဒီ phone နှလုံးထဲမှာဆိုရင် ဒီ on our X5 plus ရဲ့ design က ကျွန်တော်ပို့ပြီးတော့ရိုးရှင်းပြီးတော့ပို့ပြီးတော့ဆွဲဆောင်မှုရှိရလို့ထင်ပါတယ်ဖုန်းနှလုံးစလုံးမှာကျွန်တော်ဘယ်ဘက်အောက်တောင်မှာ အဲ့နေရာလေးကသွားပြီးတော့နှိပ်လို့ကောင်းနေတယ်ဆိုတော့ဒီနေရာမှာတော့ကျွန်တော်ဘေးကွာလတီလေးမစိုးလို့ပြောလို့ရတယ်အပေါ်ဘက်မှာကတော့ကျွန်တော်နှလုံးစလုံးမှာ ဒီ USB Type-C 2.0လို့အပေါက်ပါမယ်နောက်ကျွန်တော်တို့3.5mm headphone jack ကိုလည်းထည့်ပေးထားပါသေးတယ်။On our X6a နဲ့on our X5 Plus တို့ရဲ့ရှေ့ဘက် screen တွေကလည်းတူညီမှုရှိနေတာကိုတွေ့ရတယ်။ကျွန်တော်နှလုံးစလုံးရဲ့ဒီရှေ့ဘက် screen တွေကိုတော့ 6.56 inches ရှိတဲ့DFT LCD display ကိုသုံးပေးထားတယ်။720p display ကို90Hz refresh rate နဲ့လာတယ်။ကျွန်တော်သူ့ရဲ့ဈေးတန်းထဲမှာတော့ဒါတွေကလက်ခံပေးလို့ရနိုင်တဲ့ပမာဏတွေပါပဲ။Display တွေကရေရှည်ကြီးမယ
50 megapixel wide camera 2 megapixel macro နဲ့ 2 megapixel depth camera ကျွန်တော် triple camera setup ကိုသုံးမိထားတယ် budget phone တွေဖြစ်ပေမဲ့ဒီ camera ဘိုင်းမှာအရင်ခိုထားတာမျိုးမတွေ့ရဘူးဆိုတော့ပုံထွက်ဘိုင်းမှာလည်းအဆင်ပြေတဲ့အနေထားမှာရှိပါတယ်ခြေဘက် selfie camera ကိုတော့ 5 megapixel ရှိတဲ့ wide camera ကိုကျွန်တော် water drop notch နဲ့တွက်ဖက်ပေးထားတယ်ကျွန်တော်ဒီဘက်ကOnar A5 Plus မှာတော့ဒီကင်မရာဘိုင်းမှာဆိုလို့ရှိရင်သူက 50 megapixel main camera နဲ့နောက်ကျွန်တော်တို့ 2 megapixel depth camera dual camera setup ကိုသုံးမိထားတယ်။အဲသူရဲ့ပုံထွက်ဘိုင်းမှာလည်းကျွန်တော်တို့မစိုးပါဘူးလို့ပြောလို့ရတယ်။ရှေ့ဘက် selfie camera ကိုတော့ 5 megapixel ရှိတဲ့ wide camera ကိုပဲကျွန်တော် water drop notch နဲ့ထည့်ပေးထားလို့တွေ့ရတယ်။ Specification အနေနဲ့ကတော့ဒီဖုန်းနှလုံးစလုံးမှာ MediaTek ရဲ့ Helio G36 chip ကိုသုံးမိထားတော့တွေ့ရတယ်။ဒီဖုန်းနှလုံးစလုံးရဲ့ performance ကအတူတူလောက်ပဲ။အဲကျွန်တော်တို့အရင်ကြီးကျွန်တော်တို့gain တွေစောမယ် heavy use တွေသုံးဖို့အတွက်တော့မဟုတ်ဘဲနဲ့ကျွန်တော်ပုံမှန်ကျွန်တော် social media သုံးမယ်စာဖတ်မယ်ရုပ်ရှင်ကြည့်မယ်
ဆိုရင်တော့အဆင်ပြေတာကိုတွေ့ရပါတယ် RAM အနေနဲ့ကတော့ဒီဖုန်းနှလုံးစလုံးမှာ 4K RAM ထည့်ပေးထားတာကိုတွေ့ရတယ် RAM Turbo လည်းပွားသေးတယ်ဆိုတော့ဒီ app တွေကိုလည်းပြပြတုံးနိုင်တာကိုတွေ့ရတယ် ROM အနေနဲ့ကတော့ကျွန်တော်တို့ဒီ A5 Plus မှာ 64K အထိပါဝင်ပြီးတော့ X6a မှာဆိုလို့ရှိရင် 128K အထိပါဝင်တာကိုတွေ့ရတယ်အဲ့ဒီအပြင်ကကျွန်တော်တို့ဒီSD card နဲ့လည်း 1TB အထိထပ်ပြီးတော့စိုက်ပြီးသုံးလို့ရပါသေးတယ်။ software ဘိုင်းအနေနဲ့ကတော့ဒီဖုန်းနှလုံးစလုံးမှာ Android 13ကိုမှ Magic UI 7.1 နဲ့လာတဲ့ Honor ရဲ့ Magic UI နဲ့ထုံးစံအတိုင်းပဲကျွန်တော်တို့ Google Service လည်းပေးရပါပါတယ်။battery ဘိုင်းမှာတော့ဒီဖုန်းနှလုံးစလုံးမှာ5200mAh battery ကိုသုံးမိထားတယ်တော်တော်လေးလည်းအားခံတာကိုတွေ့ရတယ်တန်းပိုင်းထားမယ်ဆိုလို့ရှိရင်တစ်လအထိအထားခံနိုင်တယ်လို့သိရတယ် Honor A5 Plus မှာတော့ကျွန်တော် 10 watt charging နဲ့ပြန်ပြီးအသွင်းလို့ရမယ် Honor A6a မှာတော့ 22.5 watt charging နဲ့ပြန်ပြီးအသွင်းလို့ရမယ်သူရဲ့ 22.5 watt charging နဲ့ပြန်ပြီးအသွင်းမယ်ဆိုလို့ရှိရင်ကျွန်တော် 31% ကို minute 20တန်းနဲ့အားပြန်သွင်းလို့ရမယ်လို့ဆိုတယ်ဆိုဒီဖုန်းတွေကဘယ်လိုအတွက်ဖြစ်မလဲဆိုရင်တော့ကျွန်တော်ဘက်ထရီကြာကြာလဲခံရမယ်ဖုန်းအလေးတွေလည်းမကင်ရင်ဘူးစာဖတ်ရုပ်ရှင်ကြည့်ဆိုရှယ်မီဒီယာသုံးမယ်ဈေးနှုန်းလည်းတက်တာရမယ်ဆိုတဲ့လူတွေအတွက်တော့ရွေးချယ်စရာတစ်ခုဖြစ်လာပါလိမ့်မယ်ကျွန်တော်ဒီနေ့ first impression လုပ်ပေးခဲ့တဲ့ဖုန်းလေးတွေကတော့ Honor ကနေပြီးတော့အသစ်ထွက်ရှိလာတဲ့ Honor A6a နဲ့ A5 Plus ဆိုတဲ့ဖုန်းလေးတွေပဲဖြစ်ပါတယ် budget level ထဲမှာဆိုရင်တော့မစိုးဘူးမိတ်ဆွေတို့ဆိုရင်ရောဘယ်လိုသဘောရလဲဝယ်ခြင်းလားမဝယ်ခြင်းလားကျွန်တော်တော့ကောင်းကင်နိုင်ပါနောက် video တစ်ခုမှတွေ့ပါမယ်